အားလုံးပဲမင်္ဂလာပါကျွန်တော်တို့ရဲ့မက်ဂျစ်ဇွန်ကနေပြန်လည်းပြီးကြိုဆိုပါတယ်ဒီတစ်ခေါက်လည်းကျွန်တော်တို့ရဲ့မက်ဂျစ်ဘောက်ထဲမှာပါဝင်တဲ့ပြောက်ွက်လေးတစ်ခုနဲ့ထပ်ပြီးမိတ်ဆက်ပြီးပါဦးမယ်ပြောက်ွက်ရဲ့ကုန်းနံပါတ်က C02 7ဖြစ်ပါတယ်ခင်ဗျโอเคပါကျွန်တော်ပြောက်ွက်လေးကိုတူတူကြည့်ရအောင်ကျွန်တော်ပြောက်ဖို့အတွက်ညီလေးတယောက်ဖိတ်ခေါ်ပါမယ်ညီလေးမင်္
ဟုတ်ပြီနော်ဟုတ်အဲ့တော့အဲ့လိုထွက်အောင်လုပ်ပူလာဒီလိုနော်2 3 ဟုတ်ဟုတ်ပြီနော်အဲ့လိုမဲ့1 2 3 4ဒီကနေ့တော့ဟိုကိစ္စတွေတရားဖြုတ်တယ်โอเคပါညီလေးကျေးဇူးတင်ပါတယ်နော်ဒါဒီပြောက်ကလေးအရဆိုရင်ကျွန်တော်တို့ရဲ့ဖေးဟိုနော်အဲမက်ဂျစ်ပေါက်တွေမှာပါပါတယ်အဲ့မက်ဂျစ်ပေါက်ကိုလိုချင်တဲ့ဆိုရင်ကျွန်တော်တို့ရဲ့မက်ဂျစ်ဆိုဖေးဘုတ်ပေ့မက်ဆန်ဂျာပေါ